ม่มิงลาบ้าว่าเนี่ยเพียงจ้าลูกศิษย์สยองเตยารมาสุดรอแต่เป็นคำวิมาบ่เนาะเราเนี่ยเพียงสยองเตยารมาสุดรอทีนี้ต้องมีแค่ด้วยเพียงท่าลิลิวมาต้อนเข้ามาตู้จ้าและมาเตยาเพียงเราฟีลล์ลิลิเนี่ยมาแต่งเพียงท่าจะน่าลิลิวพิจารณ์เนี่ยแต่เช้าเราตู้เราดูลิตาจียามะคุณรอไปเท่ามาตัวหลงเนี่ยต้องมีเรื่องเนี่ยเอาปากีแค่ในยาวิสโลเชนเนาะเห็นตรงตะมีแค่ของมือเห็นไหมดูแบบเหมือนๆบ่เนาะที่มาแฮนด์ซันนิไทเซอร์เนี่ยเห็นตรงแค่กดเสียเนี่ยพี่ผิวอ่ะซีเปียมั้ยแล้วพี่ก็ที่มาสโลเชนเนาะตู้ด้วยดูได้ผิดสีเลยทาราไปเลยถ้าจ้ะတော့หนูกูนี่บาเลยซีพี่ว่าลูกเชนที่มาเย็ดสิดๆบုံนี่บ่เนาะถ้านี่ဝင်ทาเลยแล้วทุกคนก็จ้ะတော့ดาเวทาได้ดาบาเบลสรแล้วตัว UV สเตอไรเซอร์ป่ะเนาะตัวจ้ะတော့ UVC เนี่ยอดิก็โปดตัดดิမြန်မာနိုင်ငံမှာရှိတဲ့ဟာတွေอ่ะများသောအဖြစ်ကตัวစတီမာတွေပဲလာကြတယ်စတီမာတွေเนี่ยตัวโปดตัดပြီးလို့ရှိရင်ဘာဖြစ်သွားလဲဆိုတော့အဲ့ဒီရေနွေးငွေอ่ะตัวจ่ายခဲ့လို့ရှိရင်အထက်မှာနူဘူးတွေဘာတွေမှာအခက်မတင်လို့ရှိရင်မှုတွေဘာတွေတက်နိုင်တယ်ပေါ့เนาะဒီကောင်ကจ้ะတော့သူ့မှာ function တွေအများကြီးပါတယ်ဒီအကြောင်းလေးတွေอ่ะနောက်မှာသုံးပြီးတော့มา review ကောင်းကောင်းလေးပြန်ပေးပေးပါမယ်ဒါ UVC နဲ့ပိုတက်တဲ့ sterilizer ပါသူရဲ့ node တို့ node ကောင်းတို့အကုန်လုံးပိုတက်လို့ရတယ်။ဒါကကြတော့ဟိုဟာ humidifier humidifier ကဘာလဲဆိုတော့ဒီခန်းထဲမှာရေငွေ့မလုံလောက်ဘူးဆိုလို့ရှိရင်ကလေးတွေကမဖြစ်တယ်လဲဆိုတော့အဲအသက်ရှူချက်တာတို့နှာပိတ်တာတို့ဘာလို့ဖြစ်တတ်တယ်။အဲ့အတွက်ကိုဒါသူ့အတွက်ကိုဝယ်ထားပေးတယ်။အဓိကဘာလို့ unicorn လေးဝယ်ထားလဲဆိုတော့ဒီကလေးကမှစပြင်နေဆိုလို့ရှိရင်စဉ်းစားလိုက်တာပေါ့နော်။ตู้บา character ลงไปเองกันเลยป่ะอะแล้ว unique ขึ้นแต่ character นี้ทุกคู่ตู้ลงไปเหมือนซื้อซินาเลยโดดี unicorn นี้ตัวไปแล้วตะบอจ้ะโด unicorn ก็เว้ยถ้าดี wallpaper ซะรู้ชื่อ customize design ซ้วยน่ะตู้ด้วยก็ยงว่าโกโดชัยซ้วยทาไปอ่ะบาถ้านี้ชื่อดีกันก็တော့โกเรเลยเนี่ยคราวนี้จ้ะรู้ชื่อตูเนี่ยลา iPhone ลา iPhone ทาไปได้กระเทียมนี้บาถ้าอ่ะปีรู้ชื่อถ้าတော့ตู้เนี่ยหว่าป่ะเนาะbaby god นี่ป่ะดูแล้วรู้สึกอย่างที่มาไอ้อ่ะมั้ยแล้วเสร็จแล้วชิ้นน้องท่องท่าได้เราตู้ตัดโหลดแต่อะไรนี่ลุกท่าไปไงมาဆိုလို့ရှင်အယုတ်ကလေးတွေတွေ့လောက်တွေ့လောက်လုတ်ထားပေးတယ်ဟိုဈေးကွက်လေးဆိုလို့ရှင်သူကညီမလေးတယောက်က recommend ပေးလို့အဲ့အားလေးဝယ်ဖြစ်တာဒါလေးကညဘက်ဆိုလို့ရှင်သူငိုတန်ကြားလို့ရှင်ဈေးကွက်ကနေပြီးတော့သူ့ကိုတီးလုံးတန်လေးတွေထွက်ပြီးတော့ပြန်ချော့သိတဲ့ပုံစံမျိုးလေးဖြစ်အောင်လို့ဒါလေးကတက်ခဲထည့်ရတယ်ဒါဆိုလို့ရှိရင်တော့အယောင်စုံလေးတွေပေါ့နော်ဒီကလေးတွေရဲ့ဒီကစားခြင်းနဲ့ဟာတို့ဒီ sensory တို့ scale တွေတက်အောင်လို့ပါဖြစ်တာဒီဟာလေးဆိုအတန်းထွက်တယ်သူတို့လည်းနဲ့ညှစ်ပြီးကစားလို့ရတယ်ဒါဆိုလို့ရှိရင်လည်းသူတို့စိတ်ဝင်စားအောင်လို့ဒါအမြင်အာရုံကောင်းအောင်လို့ဆိုပြီးတော့အနီတွေအမဲတွေပါတဲ့ဟာလေးဝယ်ထားပြီးရမယ်ဆိုတော့သူတို့ first treatment မှာဆိုလို့ရှိရင်သူတို့ကအဖြူရဲ့အမဲရဲ့နောက်စနေအနီလေးကိုမြင်ရတဲ့အတွက်ကြောင့်အဲ့လို color လေးတွေအဓိကဝယ်ထားပြီးတယ်ဒါဒီမှာလည်းသူ့ရဲ့အလုပ်ကလေးရှိတယ်แล้วดาลีก็တော့ตู้เยบีบีคอร์ด4บาทเชมก็ได้เนาะเชมเอาไว้อุดทาไปพี่เอ๋รอบที่2อ่ะอาคันเนี่ยมาบาแท้ทาเลยสอลีตั้งเสร็จ2ลงแท้ทาได้ลีตั้งเสร็จ2ลงมาสมมุติเนี่ยดาเลยสมมุติเนี่ยแอนตี้แบคทีเรียฟิลเตอร์เนี่ยอกงแลทาไปได้ตะมีคันเนี่ยมาโพโพเตอเอาลงป่ะเนาะโพโมเตไม่ชื่ออ่ะป่ะดาลีลงทาไปได้ดาก็จ้ะรอตู้เยแอคเซสซอรีสีแท้ได้วีดีโอ4บาအားရပါလေဆိုတော့ hand sanitizer တွေအများကြီးဝယ်ထားတယ်။နောက်သူရဲ့ body lotion တို့ရေချိုးဆက်ပြာတို့နောက် diaper cream တို့ baby wipes တို့ဒီအကန့်ကားကြတော့ no blue နဲ့ပတ်သက်တဲ့ဟာလေးတွေ။နောက်ဒါသူရဲ့ကစားစရာဒါသူရဲ့ diaper ရှိတယ်။လောဘကြီးသွားလားမသိဘူး။6လမှဖြည့်စွက်စွာစကြည့်ရမှာ哦။အဲ့ဒီဟာလေးအခုတည်းကဂျိုပြီးတော့ဝယ်ထားတယ် online ကနေပြီးတော့လှလို့ကျစ်ရလေကိုကပန်းရောင်ကြိုက်တော့ခလေးကိုပန်းရောင်လေးပဲဆင်လာပါတော့လို့ဖြစ်တယ်။ရပါပြီ။အဲ့ဒါပြီးလို့ရှင့်ရင်ဒီမှာကတော့သူ့ရဲ့စာအုပ်စင်လေးဒါသူ့ဖေးလုပ်ထားပေးတာ။သူ့ဖေးလုပ်ထားပေးတဲ့စာအုပ်စင်လေးပေါ့နော်။ဒီမှာဆိုလို့ရှင့်ခလေးရဲ့ facial stimulus cut တွေပေါ့။သူတို့၃လအောက်ဆိုလို့ရှင့်အမဲရဲ့အဖြူရဲ့အနီးရဲ့ပဲမြင်ရတယ်ဆိုသူတို့အိုက်ကတ်လေးတွေပြလို့ရတယ်။နောက်တခြား glow put လေးတွေရှိတယ်။အဲ့ဒီစင်ထားပြီးတယ်ဒါကတော့သူ daily သုံးလို့ရအောင်လို့အလွယ်တကူထားလို့ရတယ်သူ့ရဲ့ trolley စင်လေးပေါ့နော်အဲ့မှာသူသုံးလို့ရတယ်ဒီမှာမျက်နှာလိမ့်စေးတို့ cream တို့ diaper လဲတဲ့ဟာတို့ဟာတို့အကုန်ပါတယ်ဒါလေးတွေလည်းဒီနေ့စင်ထားပေးတာပါ
นอกจากคู่ก็ตู้เยบีรูปอตู้เยบีรูปกูว่าอวยซายังใจด่าตะคาวยรู้ชินไอ้หลูမျိုးกูด้วยဆိုလို့ရှင်လဲအဲလို့လောဘအတော့မတတ်နိုင်ဝယ်တော့တမိအတွက်ဆိုဝဲဝဲနဲ့တော်တော်ကြီးလက်လုံးပါတယ်ဒါသူရဲ့အာဝစ်စင်မှာဒီမှာချိတ်ထားတာလေးတွေကတော့ဟာအပြင်သွားရင်ဝစ်လို့ရမယ့်ဟာမျိုးလေးပေါ့နော်အခုကိုဗစ်ဖြစ်နေတော့အပြင်သွားလို့ရမရတော့မသိဘူးဒါပေမဲ့မရတော့လည်းအိမ်ထဲမှာပဲဓာတ်ပုံရိုက်ပေါ့ဒါတွေဝယ်ထားပေးရဲ့ဒီဘုံကကျတော့သူ့ရဲ့အနီးဘုံနီးဘုံဒီအောက်ကဘုံကကျတော့အနီးဘုံမှာအလှအနီးလေးတွေထားထားတာအနအလှနီးလေးတွေထားထားတဲ့ပုံလေးပါ။ဒါလေးက။နောက်ဒီမှာကြရင်သူ့ရဲ့တရေခံလေးတွေအုတ်ထုတ်လေးတွေ။နောက်သူ့ရဲ့ခြေစွတ်လက်စွတ်လက်အိတ်။အဲ့ဒါလေးတွေထားထားတယ်။နောက်ခလေးကဝတ်လို့တော့နိုင်မှာမလားမသိဘူး။ကိုကတော့ဝယ်ထားအများကြီးပဲ။ဒီဘက်မှာလည်းရှိရဲ။နောက်ဒီ၃ပုံရှိရဲ။၃ပုံမှာဆိုလို့ရှိရင်လည်းအပေါ်တစ်ပုံဆင်းပြမယ်။ဒါအိမ်လေးဝတ်ဖို့လေးတွေပေါ့နော်သူအိမ်လေးဝတ်ဖို့လေးတွေအကျန်းဝတ်ဖို့လေးတွေဝယ်ထားအဲ့ဒါမျိုး3ပုံရှိတယ်6လအထိဝယ်ထားတယ်နော်ဒီစားအနေ6လအထိဝယ်ထားတဲ့3ပုံရှိပါတယ်ပြီးရင်ဒီအကန့်လေးကတော့သူ့တဲ့ဖက်နှက်လေးတွေဂျိုးပြီးတော့ဝယ်ထားတယ်ဖက်နှက်လေးတွေဒီရွယ်ကတော့ဟိုလမ်းလည်းမလျှောက်တတ်သေးဘူးပေါ့နော်ဈေးလည်းမစည်းတတ်သေးပေမဲ့ဓာတ်ပုံရိုက်လို့ရှိရင်လှအောင်ဆိုပြီးတော့ဝယ်ထားပေးတာနောက်တစ်ခန်းပါလဲဆိုတော့သူ့ရဲ့ wash cloth လေးတွေရှိမယ်။နောက်ဆောင်ရှိမယ်။ဒါလေးတွေကကျတော့တပတ်ကလေးတွေအရက်ကလေးတွေထားထားတယ်။အဲ့ဒါလေးတွေထားထားပေးတယ်။နောက်ဒီပေါ်မှာဒီပေါ်ကကျတော့ဒီ note တိုင်သုံးတဲ့ခေါင်းအုံးတို့နောက်တစ်ခုကသူ့ရဲ့ gym mat တို့သူ့ရဲ့နောက်တစ်ခုကဟိုပါပေါ့နော် tummy time လုပ်တဲ့ mat တို့ဒီမှာ3လောက်ကြာလို့ရှိရင်အထိုင်ချင်းမို့ train မို့ခေါင်းအစအကုန်ဝယ်ထားပြီးသား ready ပဲပေါ့နော်ပြီးရင်နောက်တစ်ခုကဒါသူ့ရဲ့ရေချိုးခန်းအိမ်သာအရင်တော့ကဒီရေချိုးခန်းအိမ်သာကဒီမှာမရှိဘူးဒီမှာမရှိဘူးအရင်တော့ကဒီဟိုဘက်က common toilet နဲ့တစ်ဆက်တည်းပဲပေါ့နော်ကလေးမှာတက်တက်ဒီလိုမျိုးရေချိုးခန်းအိမ်သာရေလို့မရှိဘူးဒါပေမဲ့ကိုစမ်းစားကြည့်လိုက်တော့လေကလေးရဲ့နှုတ်ဘူးတွေပါနေဆေးရတော့ဘာညာဆိုလို့ရှိရင်သူ့အတွက် hygiene ကောင်းဖို့အတွက်ဆိုလို့ရှိရင်ကိုရီသုံးတဲ့နေရာနဲ့ကိုရီသုံးတဲ့ဘေးစင်မှာမဆေးခြင်းဘူးအဲ့တော့သူ့အခန်းလေးမှာသူ့အတူတီးတန့်ဆေးစေခြင်းနဲ့သူ့အခန်းမှာဘယ်သူမှအဲ့လိုမျိုးအိမ်သာရေချိုးတာလာပြီးတော့မလုပ်စေခြင်းဘူးပေါ့နော်အဲ့တော့သူ့အတွက်တီးတန့်အခန်းလေးကိုကိုရီပြန်လုပ်လိုက်တယ်ဒီ second wave မတိုင်ခင်နှစ်ပတ်မှာတယ်အဲ့ဒါအသေးဆုံးကမန်းကရန်အဲ့လုပ်လိုက်ရတယ်သူ့ဖေးအောင်နေမကောင်းဖြစ်သွားတယ်အဲ့ပြင်ဒါလေးကတော့သူ့ရဲ့ရေချိုးတဲ့ပတ်သက်တဲ့ဆင်လေးပေါ့နော်။ဒါမှသူ့ရဲ့ရေချိုးဆက်ပြားခေါင်းလျှော်ရေဒါသူ့ရဲ့နှုတ်ဘူးတွေဆေးတဲ့ဟာ။နောက်ဒီမှာဆိုလို့ရှိရင်နှုတ်ဘူးဆေးတဲ့ခွက်တူပါတို့။ဒီစလုံးကဟိုနှုတ်ဘူးကိုရေနွေးနဲ့ပေါင်းလို့ရှိရင်အာသုံးဖို့ဟာလေးပေါ့နော်။နောက်ဒါကတော့ကိုယ့်ရဲ့ဒီဇိုင်း။ပန်းအောင်ကြိုက်တော့အခန်းထဲမှာလှလားမလှလားတော့မသိဘူး။ပန်းအောင်အဖြူတွေကြားထဲမှာညှက်ထားတာ။အဲ့တော့ဒီဘေးစင်မှာဆိုလို့ရှိရင်ဒါသူ့တယောက်တည်းတည်တန့်သုံးဖို့ဘေးစင်။အာဒီနိုဘူးတွေစေးမယ်အဲ့တော့ဘယ်သူမှတုံးလို့မရအောင်ဘယ်သူမှတက်လို့မရအောင် CCTV ပါတက်ထားတယ်အာဒီမေရတော့ဆိုက်ကိုရှိရပေါ့နော်ဒီကလေးကဘူးသူများရဲ့နည်းများသုံးတာမကြိုက်ဘူးသူ့အတွက်တီးတန့်လေးဖြစ်စေချင်တော့ဒါလေးလုပ်ထားပေးတယ်နောက်ကိုကပန်းရောင်ကြိုက်တော့လေ furniture ဆိုလို့ရှင်လဲသမီးတွေတီးတန့်အဲ့လိုပန်းရောင်လေးလိုချင်တာပေါ့နော်ဒါပေမဲ့ဒီမှာရှာကြည့်တာလေ furniture တွေအဲ့ဘီရိုတွေစပွဲတွေပါတွေကဒီမှာပန်းရောင်လေးလုံးဝဖွယ်လို့မရအောင်တော်တော်လိုက်ရှာကြည့်တယ်အဲ့တော့ဘာလုပ်လို့ရလဲဆိုတော့သူ့အဖေခင်များပေါ့နော်ကိုလိုချင်တော့ပန်းရောင်လိုချင်တဲ့အတွက်ကြောင့်မလို့အဲ့နိပုံးကပန်းရောင်ဆေးဘူးလေးတွေသူလိုက်ဝယ်ရတယ်။ဝယ်ပြီးတော့သူကိုယ်တိုင်အဲ့ဒီ furniture တွေအကုန်လုံးသူပန်းရောင်တွေဖြစ်အောင်ပေါ့နော်။အရင်ရှိပြီးသားကာလာကနေပန်းရောင်တွေဖြစ်အောင်အဲ့ဒီမှုတ်ဆက်တွေနဲ့သူအကုန်မှုတ်ပြီးတော့အဲ့ maxi တက်ပြီးသူမှုတ်ပြီးတော့အဲ့ပုံရှိရအဲ့ပုံမှာပြပေးမယ်။အဲ့ဒါလုပ်ပြီးတော့သူအကုန်လုံးပန်းရောင်တွေလုပ်ထားပြရတာသူ့ဖေရဲ့ design မှာ။နောက်ဒီအနောက်မှာဒီ wallpaper ပေါ်မှာမီးလေးတွေထွန်းတာတို့ဒီမှာလည်းမီးလေးတွေဆင်တာပါညာဆိုလို့ရှိရင်လည်းအကုန်လုံးသူကိုယ်တိုင်လုပ်ထားပြရပါပေါ့နော်။အဲ့တော့အာဘာပဲဖြစ်ဖြစ်မိမရဲ့ဆန္ဒမိမဖြစ်ချင်တာအဲသမီးလေးတို့ကောအကုန်လုံးလှုပ်ထားပြီးတဲ့အဲယောက်ျားနဲ့လည်းအမှတ်တရအာသမီးခန့်နဲ့ပတ်သက်သမျှကိုကလှုပ်ချင်တဲ့စိတ်ကူပဲရှိတာပေါ့နော်အကုန်လုံးကောင်းတယ်ပေါ့ပြီးတာယောက်ျားပါချစ်ယောက်ျားကြီးဒီပန်းရောင်နဲ့ပတ်သက်တာတွေရောမီးတွေရောအကုန်လုံးကိုလှုပ်ချင်တဲ့ဒီဇိုင်းရောအကုန်လုံးလှုပ်ပြီးတဲ့ယောက်ျားပါသုံးသုံးလေးရဖြစ်ဖြစ်ပါအဲ့တော့ဒါပါပဲလောလောဆယ်ရတော့သမီးခန့်နဲ့ပတ်သက်ပြီးတော့အာကိုလုံနိုင်သလားကိုလုံချင်သလားတော့ကိုလုံထားတယ်အဲ့တော့တပတ်ခါမှာသမီးလေးနဲ့သူ့ကိုအရောက်အိတ်ဆိုင်တက်ဖြစ်နေပါပြီ